လာပါတဲ့မနက်ခင်းနဲ့အတူမြောက်မြို့နယ်ကခမိန်လူမျိုးတွေနေထိုင်ကြတဲ့မောင်နှမကြီးရွာကလေးဟာကျေးလက်တော်တဘဝအတိုင်းအေရှန်စိတ်ကြီးလျက်ရှိနေပါတယ်။ခမိန်လူမျိုးတွေဆိုတာကတော့ရခိုင်ပြည်နယ်အထက်ကရိုးသားဖော်ရွေတဲ့လူမျိုးနွယ်စုတစ်ခုဖြစ်ပြီးတောင်ရလုတ်ကိုင်းဆိုင်ပြိုးပြီးတော့အသက်မွေးမှုပြုကြပါတယ်။ခမိန်လူမျိုးတွေဟာတောင်ပေါ်ဒေသတွေမှာနေထိုင်မှုပြုကြတဲ့လူမှုအဖွဲ့အစည်းတစ်ခုဖြစ်ပြီးချစ်စရာရိုးရာဓလိထုံးစံတွေနဲ့အတူလက်မှုအနုပညာအတတ်တွေကိုလည်းပိုင်ဆိုင်ထားတဲ့လူမျိုးတစ်မျိုးဖြစ်ပါတယ်။ဒီအထေကရကန်လို့ခေါ်တဲ့ရိုးရာချက်ခုတ်လုပ်ငန်းဟာခမိန်လူမျိုးတွေရဲ့အရေးပါလာတဲ့လက်မှုလုပ်ငန်းတစ်ခုပဲဖြစ်ပါတယ်။ဒါပေမဲ့လည်းခမိန်လူမျိုးတွေရဲ့ထင်ရှားလာတဲ့ရိုးရာလက်မှုပညာတစ်ခုဖြစ်တဲ့ရကန်လို့ခေါ်တဲ့ရိုးရာချက်ခုတ်လုပ်ငန်းဟာလက်ဆင့်ကမ်းသေယူမဲ့သူမရှိလို့အခုအခါမှာပြက်ကွယ်သွားမှာကိုစိုးရိမ်ရတဲ့အနေအထားကိုရောက်ရှိနေပါတယ်။တစားတစားနဲ့ကျွမ်းကျင်စွာရဲလုပ်သူတွေရှာပါလာတာကြောင့်အဖိုးတန်လာတဲ့ရိုးရာလက်မှုပညာတစ်ခုဟာမကြခင်မှာပြက်ကွယ်သွားတော့မယ့်အနေအထားနဲ့ရင်ဆိုင်နေရတာပါ။ရှေ့ရင်ကဆိုလို့ရှိရင်အိမ်တိုင်းမှာရကန်းစင်တွေကိုဆောက်လုပ်ထားကြပြီးမိမိတို့ဝက်စင်မဲ့အဝတ်အထည်တွေကိုကိုယ်တိုင်ရကန်းစင်ပေါ်မှာရဲလုပ်ပြီးတော့ဝက်စင်လေးရှိကြတဲ့ခမိန်လူမျိုးတွေဟာအခုအခါမှာတော့ခေရီစီကြောင့်အထဲမှာဒီလက်မှုပညာကိုဆွံ့လွှတ်ရတော့မယ့်အနေအထားနဲ့ရင်ဆိုင်နေကြရတာပါဒီခမီးရိုးရရကန်လို့ခေါ်တဲ့ဂျက်ခုတ်လုပ်ငန်းဟာဆိုရင်အရင်တော့အိမ်တိုင်းမှာရဲလုပ်လေးရှိကြပြီးဘလောက်ထိအရေးပါတယ်လဲဆိုတာကိုအသက်80အရွယ်ခမီးအမျိုးသမီးဒေါခင်စင်ကအခုလိုပြောပြပါဗျာအာရခါကအပေရာဖူရှိုကေတောင်ရကထောသောဝါခဲနဲ့လောက်တော့ပါရခိုင်ပြည်ထဲမှာရခိုင်လူမျိုးတွေအပါအဝင်ရခိုင်မျိုးနွယ်စုဝင်တွေဖြစ်ကြတဲ့ခမီးမျိုးသက်ဒိုင်းနက်ခေါ်တက္ကမမယမကြီးနဲ့ကမန်စားတဲ့လူမျိုးတွေစုပေါင်းပြီးတော့ရှေးအစင်ဆက်ကလေးကရခိုင်လူမျိုးတွေနဲ့အတူလက်တွေကအေးအတူပူအများနေထိုင်လာခဲ့ကြတာဟာအခုချိန်ထိပဲဖြစ်ပါတယ်ခမီးလူမျိုးတွေဟာပုံနာကျွန်းကြောက်တော်မြောက်ဦးမင်းပြောင်းပေါတော်ဘူးတီတောင်နဲ့အမ်းမျိုးတွေမှာပြည့်နေနေထိုင်လေးရှိကြပါတယ်ခမိန်လူမျိုးတွေဟာတောင်တန်းဒေသတွေမှာအများစုနေထိုင်လေးရှိကြပြီးအစင်လာအယအများစုဟာတောင်ရလုပ်ငန်းကိုအဓိကလုပ်ကိုင်စားတောက်ကြသူတွေဖြစ်ကြပါတယ်ခမိန်လူမျိုးတွေဝစ်စင်တဲ့ရိုးရာအင်ဂျင်တွေမှာအယောင်အစင်နဲ့အကွက်အစင်တွေနဲ့လှပတည်တနေပြီးသစင်ပန်း၊ဂန်ဂောပန်း၊စက်ကြ၊နေ၊လ၊ဂျီစရှိတဲ့ပုံတွေနဲ့ခင်းနဲ့လိုက်လျောညီထွေအောင်ရက်လုပ်ပြီးတော့အဝတ်အစားတွေကိုအလားဆင်တတ်ကြရလို့ကိုညူထုံးကအခုလိုရှင်းပြပါရစေ။ဟုတ်ပါတယ်။ကျွန်တော်အဝတ်စားတဲ့အဝတ်စားတွေမှာပန်းတိစောရောင်းလောက်လို့ရှိပါတယ်။ပန်းတစ်မျိုးစီကျွန်တော်မှဟိုထုတစ်ပုတ်စီရှိပါတယ်။အကောင့်တစ်ခုစီပေါ့။ဒါပဲဆိုရင်ငုံးမှာဥမာအဖပရောဖက်ဆိုရင်အေးအဝတ်တစ်ခုမှာလတ်ပါဖို့ပန်းကဂရေပါဖို့နီပါဖို့ရုပ်ပစ္စည်းတော့ကျွန်တော်ကညောအမဲတတ်တိကိုပူပိကေကျွန်တော်ဆိုနင်းနဲ့လက်ဟိုအကောင့်ပူပိကေကျွန်တော်ဆိုဒီနေရာမှာမက်တဲ့ထုတ်တော့သဖို့ဖက်နေပါတယ်ဒါပဲဆိုကျွန်တော်ကတကယ်လို့ကျွန်တော်လူမျိုးတွေမှာပေါ်လီပေါ်တာစီဆိုကတကယ်လို့တို့အမင်းတိုက်တန်တိဖက်လကားဆိုကဂနီကိုဟာဆိုဆိုနင်းနဲ့လက်ကိုကျွန်တော်ဆိုတောင်းတလို့ရှိပါတယ်ညတော့ကနေကျွန်တော်ဆိုနင်းနဲ့လက်ကိုအထင်းမဲ့အနေနဲ့ကျွန်တော်မှမမြင်အောင်ဆိုဆိုအဲဆိုဆိုအရင်ဂျက်ကန်ရာထီမှာကျွန်တော်ဆိုညပန်းအဖရိုက်ကျွန်တော်ထုတ်ထွန်းပြီးရာထားဆိုတရှိပါအဝတ်စားတွေတိုင်းမှာပန်းတွေနဲ့ပုံဖော်လေးရှိကြပါတယ်အဲ့ဒီပန်းတစ်မျိုးစီမှာလဲနောက်ခံပုံပြင်တွေရှိကြတယ်လို့ဆိုပါတယ်နောက်ပြီးတော့နေနေလာတွေခြေတွေနဲ့ရဲလုပ်လေးရှိတာကိုလည်းတွေ့ရပါတယ်ခမီးဘာသာစကားနဲ့ခမီးရိုးရာဝတ်စုံကိုအံ့အလို့ခေါ်ပြီးရှစ်ခေတ်ခမီးအမျိုးသားတွေဟာလုံရှိခေါ်ပါတရီကိုအတောင်12တောင်ချုပ်လို့ဝတ်ဆင်ကြပါတယ်ခမီးဘာသာစကားနဲ့အမျိုးသားတွေကိုနပါတီလို့ခေါ်ပြီးအမျိုးသမီးတွေကိုတော့နပီတီလို့ခေါ်တွင်ကြပါတယ်ရကန်းစင်ကိုတော့တပေတကွန်းနာလို့ခေါ်ဆိုကြပါတယ်ရကန်းစင်မှာပါဝင်တဲ့အစိပိုင်းတွေကတော့ခမီးဘာသာစကားနဲ့ဝါကုန်းနဲ့ပြုလုပ်ထားတဲ့ကျိုးကိုတော့မခါခွေထောက်ပံ့ပစ္စည်းဒါမှမဟုတ်ဝါလုံးအသေးလေးကိုစိုးနာကျိုးတွေကိုညီအောင်ခတ်တဲ့ရောင်မကက်ဆိုင်လွမ်းနံကိုတနောလို့ခေါ်ဆိုကြပြီးရွေ့မသွားအောင်ညှက်ထားတဲ့ဝါရှောင်းကိုမအစ်နာလို့ခေါ်ဆိုကြပါတယ်ခမိန်လူမျိုးတွေရဲ့အမျိုးသားအမျိုးသမီးဝတ်စုံတွေအကြောင်းကိုကိုညူထုံးကအခုလိုဆက်လက်ပြောပြပါရစေ။အမျိုးသမီးဝတ်စုံဆိုလို့ခေါ်ကြကျွန်တော်မှာ
ลุงลุงสิพี่น้องกูเตะเป็นทัศน์ก็เทปองสุดๆพี่น้องมาท้องจะสูบเลยเตะเบ้ยเนาะเตะเบ้ก็เทปองลูกคอยเนาะเทปองลิปารีอันนี้ตัวเองก็สมมาที่เกี่ยเทปิงลูกคอยพี่น้องมาใส่เนี่ยบ่าวบุเนาะเทปิงเนาะเลยจะเข่าละอันนี้ซะที่เกี่ยเฮลเลนลูกคอยพี่น้องมาตะพะเนาะตะพะมองซะมาบ่าวบีเนี่ยเปียวไว้เนี่ยซะ องจีนิ่งกูจีโน่เฮลเลนลูกคอยเอ็มจอมมิวติกูซูบิกูจีโน่จ้ะมีมาไว้สูบิกูเต็มเอ็นอุทับาร์เนี่ยยกจ้าไว้สูบิกูด้วยค่ะจีโน่มาตะกี้หูซีคังกระดิกาไว้ทัศน์เอาไว้ที่สูบิกูจีโน่มาบาดรีสูบิกูเนี่ยกูดอกขนาดต่อเนี่ยไปเราถ้าไปบาดรีกูไว้บิกูเราสัตว์ดีสิกูอาชีพมันเราค่ะองจีดีกูจีโน่ไปจีโน่ไว้ทัศน์ไปองจีดีกูเดซายนี่กูพอทับบิกู ยูยาจะเวสุงก์ลูทารุสิบะยังกำบงเลยจีโน่ยูจะเวสุงก์ไปแต่ไม่ลูทับะคามิลูมิโอริเอยูยาจะเข้าโรงงานข้ออินดุยยังกันโรงงานงานนี้อเมียวตาอเมียวตมีวุสุงเนียบีสาวเนปสูซาร์เอต้องสาวพิซซี่เรโกทารุบีประคันพีเอเนปเชียนชิยองชานีวารีคามิลูมิโอริเอ็มบะตาติงกิดาตะคูพีเตคามิยูยาเยกันโรงงานเนยูยาอเวซารีฮา คิสเนตรีดูเด็ดยังลีลาเนตูวิสันตุรีเต็มชีรอดลูยูยาเยกันลุงเฮาเลวิสันตุรีมีชีรอดเอคามายันลูดารีตะพีพีเนนีปาลาบีเจ้าเกวตัวเมย์ยีเนยินสันนิจายาราพยาบาลีคิสเนตรีเปล่าไปดูเด็ดลาบีเมลุงยูไรลุงยูไรฮามิมิโรเยยินเจมูอมวยเนตรีโกมาเปล่าเปียยาเอาเทิงเทิงกากวยสังเชานิจายาราเจ้าคามิมิวสัตติลุงเอรีอันนี้เนเล ที่อยู่อย่างและหมู่ปัญญาเรียนมาเปล่าเกิดต่อเอาและสิ่งการทิ้งทิ้งบนโลกอันนี้ในโลกจริงอย่างละยาวเรื่อย